တနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇူလိုင်လ10ရက်ကနေ14ရက်နေ့တော်တွင်မှာစိတ်ချမ်းမြေ့စရာတွေရှိမယ်စုပေါင်းလုပ်ငန်းကြိုးပမ်းမယ်မိကောင်းဆွေကောင်းထောက်ကူရမယ်အလူမင်္ဂလာကိစ္စများပါဝင်ပတ်သက်ရလိမ့်မယ်သူတစ်ပါးနဲ့တွဲလို့တဲ့လူတွေကနေကောင်းသောကျိုးဆက်ကိုရရှိမယ်မိသားစုနဲ့ပတ်သက်တဲ့ကောင်းသောသတင်းစကားတိုးတက်သောကံခွေးနဲ့ဘဝလမ်းကြောင်းတွေကိုကြုံတွေ့နိုင်ပါတယ်။ရှင်းရည်နေ့မှာအရာရာစင်ပြေခြင်းကံကောင်းခြင်းနဲ့လူပြည့်စုံခြင်းတွေကိုရရှိမယ်။ကိုယ့်ရည်နေ့မှာအပြောင်းလဲနဲ့တိုးတက်မှုရှိမယ်။အဆုံးသတ်ခံဒီမှာအနှောင့်အယှက်တွေနဲ့တွေ့တတ်တယ်။ဆယ်ရည်နေ့ကငွေကြေးကံကောင်းခြင်းအလောက်ချံရည်ရွယ်ချက်အောင်မြင်ခြင်းဘဝတိုးတက်ခြင်းတွေရှိမယ်အမျိုးသမီးမိတ်ဆွေဒူးထံကကူညီရနိုင်မယ်ဆက်တည့်ရက်နေ့မှာယမနာလိုပြန်တိုက်ခံနေတဲ့ဂျုံတတ်တဲ့ညာချင်းညာလက်မှာမတော်တဆထိခိုက်မှုကိုဆက်ရမယ်ဆနေရက်နေ့ကတော့အထူးကံတက်လာတဲ့အရာရာစင်ပြေမှုနဲ့တိုးတက်မှုတွေရှိတယ်လိုရာပြည့်စုံမယ်ဆက်သုံးရက်နေ့မှာရန်တိုက်ခံနေကြတဲ့အမိမိလိုလားချက်ကိုဖော်ထုတ်ဆောင်ရွက်အကျိုးပေးခြင်းကိုရရှိမယ်။14ရက်နေ့မှာငွေကြေးကံကောင်းခြင်းလက်ဖွင့်ခြင်းအလိုပြည့်စုံခြင်းနဲ့ဘဝတိုးတက်ခြင်းတွေကိုကြုံတွေ့နိုင်ပါလေ။တနင်္လာနေ့သောကြနေ့အင်္ဂါနေ့မွေးသူတွေနဲ့တွဲပြီးလုပ်တဲ့လူတွေကအကျိုးရှိတယ်။ဇာတာပတိနေ့စနေနေ့မွေးတဲ့သူတွေကိုယ်ကိုဒုက္ခပေးတတ်တယ်။365ခဏနေကျူးပြီးတယ်အပြာရောင်ပန်းရောင်နီရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ပါဒီတပတ်တာအတွင်းမှာ7ရက်နေ7ရက်နေ13ရက်နေတွေမှာခေါင်းစည်းခေါင်းဆောင်ပြုရင်ထူးခြားစွာကောင်းခြင်းကံတွေကြုံမယ်အဝါရောင်ပန်းဖွင့်ဖျားကတ်လူပြီးလိုရာဆူတောင်းမှာဆူတောင်းပြေပါလိမ့်မယ်ကျေးဇူးတင်တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇူလိုင်လ10ရက်နေ့နေ့14ရက်နေ့တော်တွင်မှာဥတီချက်ပြောင်းပြီးလောကန်ချင်းတို့ရဲ့ကောင်းသောအကျိုးကိုရမယ်ခရီးကံကောင်းမယ်လူမျိုးဝဲအကျိုးပေးမယ်ရဝင်းနဲ့ဆက်ဆက်လောကန်မှုတွေကနေကောင်းသောအကျိုးဆက်ရရှိမယ်အမေဖွားတော်ကျမရင်နဲ့ချူကြမယ်အလုံးနေရာအတွင်ပြောင်းလဲမှုရှိမယ်စိတ်ကူးစိတ်တွေကိုလက်တွေ့ကောင်းထဲပေါ်ပြီးဘဝတလန်းကိုဖနှီးနိုင်ခြင်းရှိမယ်ရုတ်တရက်သွားလိုက်တဲ့ခီးစဉ်လေးတစ်ခုကနေထူးခြားတဲ့အကျိုးဆက်ကိုရရှိမယ်။တရက်နေ့ကတော့ရာရာစင်ပြေခြင်းကောင်းခြင်းနှမိတ်တွေနဲ့လွှမ်းမိုးတယ်။ငွေကုန်များတတ်တယ်။ကိုယ့်ရက်နေ့မှာပုံမှန်နဲ့ပုံပြီးငွေဝေမယ်။အလောက်ကျန်အောင်မြင်မယ်။ဆယ်ရက်နေ့မှာရန်တိုက်ခံနေတဲ့ထိတိုက်တွေမယ်။စိတ်ပင်ပန်းလူပင်ပန်းဖြစ်မယ်။ဆယ်တရက်နေ့အရေးပါတဲ့ဆုံးဖြတ်ချက်နဲ့ဘဝတိုးတက်မှုကိုဖန်တီးနိုင်မယ်။ဆယ်နှစ်ရက်နေ့မှာခီးကိစ္စရှိမယ်။စကားပဋိပက္ခပြောရမယ်ပြီးမှစင်ပြေသွားမယ်။ဆယ်သုံးရက်နေ့တနင်္လာလုံတိုင်းထွန်းပေါက်မယ်ဆယ်လေးရက်နေ့မှာအပြိုင်ဆိုင်အားလုံးကိုကြော်ပြီးအလို့ရှိရာကိစ္စများလောက်ကံအောင်မြင်ကြိုးပေးခြင်းရဲ့အနှစ်သာရကိုကြုံတွေ့ရမှာဖြစ်တယ်ဇာတပတိနေ့ဗုဒ္ဓနေ့စနေနေ့မွေးသူတွေကောင်းကြိုးပေးတယ်တနင်္ဂနွေတနင်္လာမွေးသူတွေဒုက္ခပေးတတ်တယ်ခွန်ငါးကိုးကနန်းနေကြိုးပေးတယ်အစိမ့်ရောင်ပြာရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလို့ရှိရာကိစ္စများဆောင်ရွက်အောင်မြင်မှုကိုရရှိနိုင်ပါတယ်အစိမ်းရောင်ပစ္စည်းလေးတွေကိုနေပေးထားရှိပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ပါအောင်မြင်သွားပါမယ်ဒီကာလအတွင်းမှာ7ရက်နေ့17ရက်နေ့13ရက်နေ့တွေမှာခေါင်းစည်းကောင်းလျှော်ပြုပါထူးခြားတဲ့အကျိုးဆက်တွေရရှိပါမယ်ကျေးဇူးတင်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇူလိုင်လ10ရက်ကနေ14ရက်နေ့တော်တွင်ဟာရန်တိုက်ခံနေတဲ့အခက်ခဲတွေနဲ့ထိတ်တိတ်ရစံရတဲ့ကာလဖြစ်တယ်သူတစ်ပါးကြောင့်ကိုယ်ရည်ရွယ်ချက်တွေနှောင့်နှေးတတ်တယ်တပါးသူအပေါ်မှာယုံပြီးလွဲပြီးလုပ်တဲ့လုပ်တွေကနေအခက်ခဲတွေဖြစ်သွားတတ်တယ်ငွေရည်ချင်းရေးပေးယူကိစ္စအငင်းပွားစရာတွေရှိလိမ့်မယ်မယိုးသားသူတွေဒုက္ခပေးသူတွေလှည့်စားသူတွေကြားထဲမှာတပတ်တာဖြတ်သန်းနေရမယ်ဒီနေ့မှာတော့အတော်တန်စိတ်ပင်ပန်းလူပင်ပန်းဖြစ်မယ်။ရံများမယ်။ကိုယ့်ရဲ့နေ့မှာ
အခက်ခဲကြတဲ့ကတိုးတက်တဲ့ကံပေါ်ပြီးစိတ်ချမ်းသာမယ်။ဆယ်ရက်နေ့မှာခရီးကိစ္စပြောင်းလဲကိစ္စတွေဆောင်ရွက်လို့ကောင်းသောနမိတ်နဲ့တိုးတက်တယ်။၁၇ရက်နေ့မှာငွေကြေးကံကောင်းခြင်းလက်ဖွင့်ခြင်းအလိုပြည့်စုံခြင်းကိုကြုံမယ်။၁၂ရက်နေ့မှာအပြိုင်ဆိုင်အားလုံးကျော်ပြီးတော့အောင်မြင်မှုတွေတိုးတက်မှုတွေရှိလိမ့်မယ်။၁၃ရက်နေ့မှာရံများမယ်ပြိုင်များမယ်မနာလိုသူတွေနဲ့တွေ့မယ်။၁၄ရက်နေ့ကတော့အလုံးစုံကောင်းသောအခက်အခဲကိုပြည်လည်နိုင်သောကံပွင့်သောကာလတစ်ခုဖြစ်သတ်မှတ်တဲ့အရာရာဆင်းပြေနိုင်တယ်။ဇာသပတိနေ့ဗုဒ္ဓနေ့တနင်္လာနေ့ဝေသူတွေကောင်းကျိုးပေးတယ်။တနင်္ဂနွေနေ့ငါနေ့ဝေသူများကြောင့်စိတ်နှောင့်ရှက်ဖြစ်မယ်။ငါးခွန်ကိုးကနန်းနေ့ကျိုးပေးတယ်။အဖြူအစိမ့်မီးခွန်းရောင်တို့ကိုကျိုးပေးတဲ့ရောင်နေ့ဖြစ်သောဆွဲနိုင်တယ်။ရှစ်ရက်နေ့စတရက်နေ့ဆက်သောရက်နေ့တွေမှာခေါင်းစည်းကောင်းချောပြည့်၍ဘေးရန်ကင်းတဲ့ကျေးဇူးမင်္ဂလာရှိလိမ့်မယ်။အလုံးစုံကောင်းရန်အတွက်သွာလာစဉ်တွေ့တဲ့ဒုက္ခိတာလူကံပုဂ္ဂိုလ်တွေကိုတော့လူတန်းချင်းမကြာခဏဆောင်ရွက်ပေးပါ။ကျေးဇူးတင်ပါတယ်။ဗုဒ္ဓနေ့မွေးသူအားလုံးမင်္ဂလာပါ။2024ခုနှစ်ဇူလိုင်လ10ရက်ကနေ14ရက်နေ့အတော်တွင်းကာလဟာအရေးပါတဲ့ပြောင်းလဲတဲ့တိုးတက်မှုတွေရှိမယ်။နေနေရဆက်ဆက်တဲ့ဝိကျင်တွေအပြောင်းလဲတွေရှိမထင်မှန်ပဲလှုပ်လိုက်တဲ့ကိစ္စကထူးခြားတဲ့အကျိုးဆက်ကိုရမယ်။ဝေကြီးကဏ္ဍလုပ်ငန်းကဏ္ဍတွေမှာထင်ရှားတဲ့ပြောင်းလဲတွေဖြစ်ပေါ်ကျိုးပေးလာလိမ့်မယ်။ချက်ချင်းဆုံးဖြတ်ပြီးတော့ရှေ့တိုးလုပ်ကံခြင်းတို့ရဲ့ကောင်းသောအကျိုးကျေးဇူးကိုရမယ်။ဒီနေ့လုံသမျှကြံစီသမျှအောင်မြင်ခြင်းတိုးတက်ခြင်းကိုကြုံမယ်။ကိုယ့်ရဲ့နေ့အရာရာဆင်ပြေခြင်းအပြိုင်ဆိုင်ချမ်းသာတိုးတက်ခြင်းကိုကြုံမယ်။ဆယ်ရက်နေ့မွေကြီးကလုပ်ငန်းကဘဝကတိုးတက်ခြင်းကိုကြုံမယ်။၁၇ရက်နေ့အပြိုင်ဆိုင်နေကြားကတိုးတက်တဲ့နှစ်သာရနဲ့အောင်မြင်မှုကိုကြုံမယ်။၁၂ရက်နေ့အိမ်တွင်းရေးလူဝေးရေးပဋိပက္ခတွေဖြည့်ရှင်းပြီးမှအလိုရှိရာပြည့်စုံမယ်။ဂတိပြည့်သူတွေနဲ့တွေ့မယ်။၁၃ရက်နေ့မွေကြီးလုပ်ငန်းဘဝတလန်းရည်မှန်းချက်အောင်မြင်မှုလမ်းကြောင်းတွေပွင့်မယ်။၁၄ရက်နေ့လူရပြည့်ခြင်းရည်ရွယ်ချက်အောင်မြင်ခြင်းနဲ့ကံမြတ်ခြင်းရဲ့အနှစ်သာရတွေရှိနေတယ်။တနင်္လာနေ့ငါနေ့ဗုဒ္ဓနေ့မွေးသူတွေကိုသတိထားပြီးဆက်ဆံမယ်။ကောင်းချိုးပေးမယ်ပြီးတော့သူတို့ကြောင့်လည်းစိတ်ရှုပ်ရမယ်။အထူးသတိပေးချင်တာကတနင်္ဂနွေနေ့စနေနေ့မွေးသူတွေကစိုးမယ်စိတ်နှောက်ရှက်တွေပေးမယ်ပြီးရင်ပြန်ကောင်းသွားနိုင်မယ်။ဒီလိုထူးခြားတဲ့ဖြစ်ရက်တွေဒီကလအတွင်းမှာဒီရှိနေတယ်။တင့်ငါကိုကနန်းနေ့ကြိုးပေးတယ်အဝါရောင်နေမောင်ရောင်နုနေရောင်နေသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ပါ။အဝါရောင်ပန်းပွင့်ဖျားကတ်လူပြီးလူရှိရာဆူတောင်းရင်ဆူတောင်းပြည့်မယ်ရှစ်ရက်နေ့၁၇ရက်နေ့၁၃ရက်နေ့တွေမှာခေါင်းဆေးခေါင်းဆော်ပြည့်ရင်ဘေးရန်ကင်းမယ်ကျက်စီရင်ရှိမယ်အလိုပြည့်စုံမယ်ကျေးဇူးတင်ပါတယ်ဇာသပတိနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇူလိုင်လ10ရက်ကနေ14ရက်တွင်အထူးကောင်းတယ်ကိုယ့်ရဲ့ရည်မှန်းချက်တွေအောင်မြင်မယ်ကိုယ်လိုလားချက်ရည်ရွယ်ချက်တွေကိုဒီအချိန်မှာလုပ်လို့အဆင်ပြေရှင်ပြိုင်မှုနဲ့အောင်မြင်မယ်ဘဝဆင်လဲတိုးတက်သွားမယ်အခက်ခဲတွေဖြေရှင်းနိုင်မယ်လိုလားချက်ရည်ရွယ်ချက်တွေကိုလက်တွေ့ကောင်းထည့်ဖော်နိုင်တယ်ငွေကြေးလက်လာပါကံကောင်းမယ်ဒီနေ့မှာပြဿနာတွေဖြေရှင်းပြီးတော့ထူးခြားတဲ့တိုးတက်မှုကိုရမယ်ကိုယ့်ရဲ့နေ့မှာအသက်ရွယ်ကြီးသူတယောက်ရဲ့လမ်းညွှန်မှုနဲ့ထူးခြားတဲ့တလန်းချုပ်နိုင်မယ်ဖျောင်းတိုင်းလက်ဆောင်ရရင်သိကောင်းတယ်ဆယ်ရက်နေ့မှာသွာလာစဉ်လှည့်လေသွာလာတဲ့သူတွေနဲ့တွေ့ရင်အင်မတန်နမိတ်ကောင်းတယ်။နောက်မိဟောင်းဆွေအောင်တွေကိုလည်းပြန်တွေ့လိမ့်မယ်။ဆက်တည့်ရက်နေ့မှာတော့ကို့အပေါ်မှာဖြီးစည်းထားတဲ့အခက်ခဲတွေပြေလည်သွားမယ်။ကို့ကိုချုံနောက်ထားတဲ့ယာတွေကြားတွေကနေထိုးပေါက်ပြီးတိုးတက်သွားမယ်။ဆယ်ရက်နေ့ကကသောင်းကနင်းတွေဖြစ်မူလစီစဉ်တာနဲ့လက်တွေကုန်ကွာမယ်။ကပြောင်းကပြန်တွေနဲ့လှုပ်ရတာအနောက်ဆက်တီဂျုံလေး73ရက်နေ့ရတော့သူတပားနဲ့ပတ်သက်တဲ့ထိခိုက်မှုတွေကိုလိုက်လံဖြေရှင်းပေးရတတ်တယ်ပြဿနာဖြေရှင်းရတတ်တယ်နေမကောင်းတဲ့သူတွေသွားတွေ့ရတတ်တယ်74ရက်နေ့မှာအပြောင်းလဲစစ်တွေပေါ်လာနိုင်မယ်ရေဘူးလက်ဆောင်ရရင်ဖြစ်စေအပြောင်းလဲနဲ့ပတ်သက်တဲ့ကိစ္စတွေအတွက်ထူးခြားတဲ့ကံကောင်းခြင်းတွေကိုစက်တိုက်ရရှိသွားနိုင်တယ်ရေခွက်ရေဘူးရရင်သိနမိတ်ကောင်းတာပဲတနင်္လာနေ့အင်္ဂါနေ့ဗုဒ္ဓနေ့မွေးသူတွေကောင်းချိုးပေးလိမ့်မယ်တနင်္ဂနွေနေ့သောကြာနေ့မွေးသူတွေဒုက္ခပေးတတ်တယ်
ရှိကိုငါကနေနေကြိုးပြီလေအနှစ်ရောင်ပြည့်ရောင်မိကိုရောင်နေတော့မှာရှိရနေစတရနေစသုံးရနေဒီမှာခေါင်းစီခေါင်းရှော့ပြပါပိုက်ဆိုင်အေးတဲ့စံစစ်သုံးစစ်ထည့်ပြီးတော့ဆောင်ပြီးတော့အလိုရှိရကိစ္စလုပ်ပါအောင်မြင်သွားနေကျေးဇူးတင်ပါတယ်တောက်ချာနေမွေးသူအားလုံးမင်္ဂလာပါ 2020年4月24日，就来了事业年的四月年段，表来的事业，事故的的列队刚才旁边后面来呢，七千送票比许多老感人多也，搞到纠结处也是里面，五天前表面落来把爷爷身边没，你表水给啥事的都得来了，过年也里面，老年啊，十三的文件买来，六的文件的呢，十三没，三文件刚报没。 每刚水刚透过下面，不管一万几条下面，每年的压压身边都干的多点点干的包面，过年的嘛咯，新年都面的是干面的，也为呢实实比刚到九十块下些面，三年的嘛，我已经跟龙岗干部干土路家家讲，十年的嘛，别人三家多点不够久面，三年的嘛，都得把讲过一月就闹年面，比嘛身边多，十多年的嘛，而且得把讲到这里是干久面。 下单的楼梯来变成三点来里面，十年的嘛，我接龙岗西坝片片，广东干的多点点干的包包皮了，庐山那姨妈家拢身边多来面，这年那年干的不土的不土的讲究别的，这年个年呢，十年的不土的都看别的的，这我个人呢就别的，我用礼貌用农的用的个当别了，俺都需要给啥的个商业吧，十年的，十年的，十多年的嘛。 江西刚小表吧，土里家家刚年干的是没，我还要本位里的培养的比，罗亚市长、市长批发的没，接触点嘛。十年内没都阿侬，明个了吧？那当然是那个呢，就来了十一年的，十一年多点嘛，平常时阿侬个交比不话多点没，起码在后面没，身边木么子面后面没。 每江水港照顾一面，六七多年的上月七年就变没，楼子面土包天下，刚到九十块一些没，都他妈没偏南木天天给啥的，各楼干部了多点点干部没。每江水港照顾人呢，不话得了你啊嘞，天下也是没，你嘛楼子面身边钱多点钱个交没，过一年嘛，现在肯定呢，天天对比，谁不买没？三一年嘛，每江水港照顾一些呢。 楼也别送进个交没，十年呢，可以给啥？将来呢，多点木的装备，不管得啷方面，十年呢嘛，我也就跟龙岗跟江宁楼也别送进个交没，十多年呢嘛，开开的阿龙批量批新来的没，新里头面的是干面的，别大爷三百没，十年呢嘛，包拉的可以的啊，各种土钢皮了，身边木么子面面前呢，不管多点钱哦，交出来里面，等你那年造价的十年呢，每度的高就别别了。 那那个女的，普通的，每度的都看别的的，脸孔高个呢，啊，就别的，啊，牛羊、羊、米、狗、羊、那个，我身都帅别了，啊，都是要给啥都干嘛？本身就是这个，本身一天天商量吧，土家的老百姓的西拉吧，没，接受点嘛。